ASEAN Festival ပေါ့နော်အဲ့ဘွဲ့တော်အတွက်မြန်မာနိုင်ငံနေပြီးဒီဇိုင်နာတယောက်ပါရမယ်ပြီးတော့Miss မြန်မာတယောက်ပါရမယ်ပေါ့နော်အဲ့တော့အင်ဂျင်နီယာ Miss မြန်မာနေနဲ့ဒီတန်မတ်တွေနဲ့ကိုရီးယားတန်မတ်တွေပါမယ်နောက်ပြီးဒီ ASEAN ပါတယ်ဒီ Vietnam ပေါ့နော်ထိုင်းအကုန်ပါတယ်ပေါ့အဲ့ရတန်မတ်နဲ့အင်ဂျော်တွေ့တယ်မြန်မာနိုင်ငံတန်မတ်နဲ့ပါတယ်ပေါ့အင်ဂျော်တော့ဒီမြန်မာနိုင်ငံရဲ့ယဉ်ကျေးမှုတွေဒီသူများတန်မတ်တွေအင်ဂျော်ရှင်းပြပေးရတာပေါ့ဘာသာစကားတော့အင်ဂျော်အဓိကတော့ English ပဲသုံးပါတယ်ကိုရီးယားကျော်အင်ဂျော်ကိုမတောက်တခေါက်ပေါ့နော်ကိုရီးယားစကားကြီးကြည့်တာတော့နည်းနည်းပါတော့နည်းပါတော့ရှိရပါတော့သူတို့ကတော့သူတို့ဘာသာစကားကိုပြောတော့သူသဘောကျပါတော့ဒါပေမဲ့လည်းအဓိကတော့သူ့ဘာသာစကားကိုလောင်လည်းမျိုးမဟုတ်ပဲねပေါ့နော်တေချာလေးကိုကဟိုချစ်စရာကောင်းတဲ့ပုံစံမျိုးလေးနဲ့ပြောပြတာကိုသူကပိုမှသဘောကျတယ်ပေါ့နော်တချို့ကျတော့ဟိုတက်ထားတယ်ဆိုရင်လောင်တဲ့ပုံစံမျိုးပေါ့နော်အဲအဲ့လိုမျိုးကြီးကျတော့သူသိမကြိုက်ဘူးအဲအဲ့လိုမျိုးချစ်စရာကောင်းတဲ့ပုံစံမပီတပီပုံစံမျိုးဆိုလဲသူကအဲသူ့ဘာသာစကားကိုကောင်းမွန်လေ့လာထားတဲ့အတွက်သူအရန်ဟိုအာဂျင်းနဲ့တယ်ပေါ့နော်အဲ့အတွက်လည်းသူတို့သဘောကျပါတယ်သူအဲ့လိုပြောရင်ဟုတ်အရင်တော့အရန်ဖြစ်ချင်တယ်အရန်ဖြစ်ချင်တယ်ဆိုတော့အဲ့လိုမျိုးအများကြီးစူးစမ်းရမယ်ငါအများကြီးလုပ်ရမယ်ဆိုတော့လောဘစိတ်ပေါ့နော်အမှန်တမ်းပြောရမယ်ဆိုရင်အလူတစ်ယောက်ကအောင်မြင်ချင်တယ်ဖြစ်ချင်တယ်ဆိုတာလေလူတစ်ယောက်ရဲ့စိတ်ထဲမှာအတနဲ့လောဘစိတ်တွေပါတယ်အဲ့ဒါနဲ့တုံတွဲမောဟစိတ်တွေကစားပါလာတယ်ပေါ့နော်နောက်ပိုင်းကျတော့ကိုယ့်ဘက်ကိုစဉ်းစားပြောလေတရားသဘောပေါက်လာတော့မဟုတ်ပေါ့နော်မောလာလို့ခံစားလာရတယ်ဒီအရာတွေမှာကိုယ်လိုက်နေတဲ့ကိုယ့်မိသားစုလည်းကိုယ်အချိန်မပေးဖြစ်တော့ဘူးဒီအရာတွေပေါ်မှာကိုလိုက်လာတယ်ဒီငွေပေါ်မှာဒီကိုရဲ့အောင်မြင်မှုပေါ်မှာကိုဝါနာပါတဲ့အရာပေါ်မှာလိုက်လာတဲ့အချိန်မှာကိုမိသားစုကိုတိတ်ပြောမကြည့်နိုင်လာတယ်လို့ခံစားရတဲ့အချိန်မှာလေဘယ်ရောက်မှအရင်ကြီးမမျောလင်းတော့ဘယ်နဲ့အကုန်လုံးကိုအာကိုစူးစမ်းရင်စူးစမ်းတော့ပေါ့နော်ရတဲ့လောက်ပဲကိုသွားမယ်ကိုချေရတဲ့သူတွေကိုရှိတဲ့အချိန်မှာကိုအချိန်ပေးမယ်ဆိုတဲ့အရာလေးဖြစ်လာတယ်ပေါ့နော်အမအောင်မြင်ချင်တာမဟုတ်ဘူးအမစူးစမ်းချင်တာမဟုတ်ဘူးအမြဲနဲ့စူးစမ်းနေရယ်အမြဲနဲ့လို့ပြည်သက်တွေအားပေးမှုအားပေးရချုံနဲ့အောင်လဲစူးစမ်းနေရယ်ဒါပေမဲ့အာကိုချစ်ရသူတွေကိုသူတို့မပြောက်ကွယ်ခင်မှာပေါ့နော်ဘယ်အချိန်မှာပြောက်ကွယ်မှမသိတဲ့အချိန်မှာအကောင်းဆုံးရှိပေးချင်တာပေါ့အဲ့တခုလေးပါပဲဟုတ်အင်ဂျင်အဲ့လိုမျိုးအရင်ကြီးရောဟိုဟာမရှိပါဘူးမရှိဘူးဆိုတာကကိုတိ ਉ ဆောင်နဲ့ကိုလက်ခံထားတဲ့အပိုင်းပေါ်မှာပေါ့နော်ကိုတကယ်ဒီ character မှာကိုကြိုက်ပြီးကိုလက်ခံထားတဲ့ပုံမှာတော့ဟိုအချိန်ကြာတီဖြစ်စေအချိန်တူတီဖြစ်စေအင်ဂျယ်အဲ့ character ပုံမှာအင်ဂျယ်ဟိုဝင်နေလို့လားမသိဘူးဒီအချိန်ကာလကိုလည်းအင်ဂျယ်မကြည့်ဘူးတခြားအရာလည်းအင်ဂျယ်ခေါင်းထဲမှာဘာမှမရှိဘူးပေါ့နော်ဒီဇကားပုံမှာပဲဒီ character ပုံမှာပဲအင်ဂျယ်ဆက်စိတ်ကိုနှစ်ထားတယ်ပေါ့နော်အဲ့တော့တချို့ကျတော့ TV ဇလန်းတွဲဆိုတချို့ရှိရပါတော့6လလောက်ရိုက်ရတဲ့ဟာရှိရအဲ့လိုမျိုးချင်းကျတော့ဂျားထဲမှာအင်ဂျောကဟိုဘယ်လိုပြောမလဲဟိုမူပြက်သွားတာတို့ဟိုကာရက်တာနဲ့ဝေးသွားတာတို့ဆိုတာဒီ6လအတွင်းမှာတခြားကားတွေကိုလက်ခံထားမိတဲ့အချိန်မှာခါကြရင်မူပြက်သွားတာရှိရဟိုဘယ်လိုပြောမလဲဇကားနှစ်ကောက်ကိုတော့ခွဲပြီးရိုက်တာဟိုဘက်မှာတကားဒီဘက်မှာတကားတော့ခွဲတဲ့အချိန်မှာဟိုကိုရီးယားအစ်စ်ဆိုရင်တော့မနိုင်သေးဘူးပေါ့နော်ဒီဘက်ကမူကတမျိုးဒီဘက်ကကာရက်တာတမျိုးဆိုတော့ဘလို့မှဆက်လို့မရတဲ့အချိန်မှာကိုယ်ထွက်သွားနိုင်တယ်လေအဲ့တော့ဒီဘက်မှာလည်းကောင်းကောင်းအချိန်ပြည့်မပေးနိုင်ဒီဘက်လည်းကောင်းကောင်းအချိန်ပြည့်မပေးနိုင်ဖြစ်တတ်တယ်အဲ့တော့အင်ဂျယ်ဇကားတကားလက်ခံပြီဆိုရင်နောက်ကလက်မခံအောင်ခြားရမှာအတန်းနဲ့တော့တို့နဲ့အချိန်ကြီးရယ်ညီပြီးတော့ character တူတယ်ဆိုတော့ကိစ္စမရှိဘူးလုံးဝမတူ क्वे ရဲဆိုတော့အင်ဂျယ်လုံးဝလက်မခံအောင်ပေါ့နော်အခုဒီဇလန်တွေရိုက်တဲ့အချိန်မှာလည်းအာရုပ်ရှင်လာကန်လန်းနဲ့အင်ဂျယ်ပြောဒီဇလန်တွေပြီးွားရင်တော့ရိုက်မယ်ပေါ့နော်အဲသူတို့လည်းလက်ခံတယ်အဲဇလန်တွေပြီးွားရင်တော့အဲသူတို့နဲ့ရိုက်မယ်ဆိုမှအဲ့လိုပြောထားရရှိရပေါ့နော်ဘာလို့လဲဆိုတော့ဇလန်တွေရိုက်နေတဲ့အချိန်မှာတခြားကားတွေအင်ဂျယ်လက်မခံချင်းဆိုတာကာရက်တာကိုထောက်တော့မှာဆိုလို့ပရက်တတွေအားပေးရခါမှာဘယ်မှာအတစ်ဆိုတဲ့ဟာမှာသူတို့ချက်ချင်းကြီးရောဟိုလက်ခံနိုင်မှာမဟုတ်ဘူး။ဘာလို့ဆိုတော့အဲ့ထူးဆန်းဖြစ်တဲ့ဟာတွေဆိုသူတို့လက်မခံနိုင်တော့ဒါပြင်းစရာကြီးလို့သူတို့မြင်လည်းမြင်မယ်။တချို့စဉ်းစားရတဲ့ဟိုဇကားကြီးရှိမယ်။ချို့ရဆိုဘေဟီနီတွေပါတဲ့ဟာဆိုမစဉ်းစားချင်ဘူး။သူတို့လွယ်လွယ်ကူကူဖြစ်တဲ့ဟာမင်းသမီးချစ်မယ်၊ကြိုက်မယ်၊ပြင်ကွဲမယ်၊မိသားစုတွေလာပြီးမှအဲလာခွဲမယ်။အဲဒါမှမဟုတ်လည်းဟာတာကားလေးမှာပေါ့နော်။အဲ့လိုမျိုးရှိရယ်။ပရက်တတွေကတော့မျိုးစုံရှိပါရဲ့။ဇကားဆိုတာလည်းအဲ့လိုမျိုးစုံတော့ချပြရမယ်ပေါ့နော်။ပရက်တတွေနေနဲ့လည်းဟိုတခုတော့တခုပဲသွားတဲ့ခါကျတော့ဟိုစီးပွားရေးဒီ project နေနဲ့ဒီတခုပုံမှာပဲသွားတဲ့အချိန်မှာဟိုတခြားကအစ်တစ်တွေကဟိုပြိတက်တွေလာကြည့်ဖို့ကလုံးဝမလွယ်တော့ဘူးပေါ့နော်အဲ့တော့အဲဇခါကအစ်တစ်တွေအစမ်းနေပြတဲ့အချိန်မှာယုံမှာလူမရှိလောက်နေတယ်ပေါ့နော်အဲ့လိုမျိုးဖြစ်တတ်ပါတယ်ဟုတ်အင်ဂျယ်စီမှာတော့အမေပေါ့နော်အဓိကတော့အမေပေါ့အမေကတော့အင်ဂျယ်ခေါင်းစားခြေဆုံးအင်ဂျယ်လုပ်တဲ့အပြုတ်မူတိုင်းအဝတ်စားတိုင်းမှန်မြောက်ကိုသူကအကုန်ဟိုလမ်းပြတယ်ပြီးတော့အင်ဂျယ်မှာဆရာကြီးလည်းရှိရယ်ပေါ့နော်အာတင်စရာမြင်စရာကြားစရာလည်းရှိရဲသူတို့တခုအင်ဂျယ်အမြင်မတော်တာရှိရင်သူအမြဲဆုံးမလေးရှိရဲပေါ့နော်အဲ့လိုပွဲသွားရတယ်ပတ်သက်ပြီးတော့အင်ဂျယ်အမြဲအဲ့လိုအရင်ကနေအရန်ဟိုဟိုအရန် sexy ဖြစ်တဲ့ပုံစံမျိုးဝင်နေကြမဟုတ်တော့လေအင်ဂျယ်ကိုယ်တိုင်းတော့မကြိုက်ဘူးမကြိုက်တော့အမေကလည်းမကြိုက်တော့ဟာကြောင့်မဝစ်ဖြစ်ဘူးဒါပေမဲ့ဝစ်တဲ့သူတွေအများကြီးရှိရဲပေါ့နော်ဒါပေမဲ့အဲတခါလေးကျရင်ဟိုဒီပွဲနဲ့မလိုက်မဖက်ဖြစ်သွားတဲ့ဟာကြီးကျတော့ဟို
နည်းနည်းရှောင်ဟိုနည်းနည်းရှောင်တင်တယ်လို့ထင်တယ်ပေါ့နော်ဘာလို့လဲဆိုတော့ဟိုတချို့ပွဲတွေကျတော့ဒီလိုမျိုး sexy တမို့ပြတဲ့ပွဲဆိုတော့အဲ့လိုမျိုးတတ်တာအဆင်ပြေဒါပေမဲ့ဟိုအဲ့ပေါ်ဖုန်ကြီးចောင်းဆိုရင်တော့ဖုန်ကြီးចောင်းပုံစံဝတ်တာပေါ့နော်ចောင်းဆိုចောင်းနေရာဝတ်တာပေါ့အဲသူ့နေရာဒေတာနဲ့လိုက်ပြီးအဝေဆောက်ရောရွေးချက်တင်တယ်လို့အင်ဂျင်ထင်တယ်ပေါ့ဒါပေမဲ့လည်းလူပြောက်ကတယောက်တယောက်ခိုင်ချက်ချင်းမတူဘူးလေအဲသူ့စိတ်ထဲမှာသူဘယ်လိုခိုင်ထားလဲမသိတဲ့ဟာကျတော့အဲဒီမိုကရေစီနိုင်ငံဆိုတော့လေလွတ်လပ်စွာဝတ်ပိုင်ခွင့်တော့ရှိပါတယ်ဟုတ်2019မှာတော့အဲကြော်ညာရီနဲ့ဒီမဂ္ဂဇင်းတွေပဲပုံများမယ်ပေါ့နော်ကြော်ညာရီနဲ့မဂ္ဂဇင်းပုံများမယ်အရုပ်ရှင်ကလန်းထားတော့မရှိသေးဘူးဒါပေမဲ့2020မှာရုပ်ရှင်ကတကားရိုက်ဖို့ပေါ့နော်အဲ production ပေါ့နော် production လည်းအတစ်ပါပဲအဲသူတို့ရိုက်ဖို့ရှိရလို့ပြောတယ်ဒါပေမဲ့လည်းဟိုရိုက်ဖို့ရှိတယ်ဆိုတော့ဟာအဲ့လို season တွေကများတယ်လေအဲသူကတော့ဒီလို confirm ဖြစ်တယ်ဆိုရင်ပြောမယ်ဒီလိုရိုက်ဖြစ်တယ်ဆိုတော့2020မှာပေါ့နော်ရိုက်ဖြစ်မှာပါဟုတ်